အားလုံးပဲမင်္ဂလာပါ Audiobooks မြန်မာ2020 channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးမှာကတော့ဆရာစုံဝင်းကျူပြင်မနာဘာသာပြန်ဆိုကြတယ်အသေးစားစီးပွားရေးလုပ်ငန်းအတွက်တင်နေကဗီဝါစာအုပ်ကနေပြီးတော့အပိုင်း1စွန်စူးနဲ့အတူအသာစီးရမှုကိုဖမ်းယူစုပ်ကိုင်ထားပါမှအခန်း2အသေးစားစီးပွားရေးလုပ်ငန်းအတွက်တင်နေကဗီဝါကိုအသုံးပြုခြင်းစွမ်းအားကိုဖတ်ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဘယ်နေရာကိုသွားသွားကျွန်တော်တို့ရဲ့ရှုထောင့်အမြင်တွေကိုယူသွားကြပါလေကျွန်တော်တို့ပြောသမျှလုပ်သမျှတိုင်းဟာကျွန်တော်တို့ကိုယ်တိုင်ရေးတဲ့ကျွန်တော်တို့ရဲ့ကိုယ်ရေးအထုပ်ပတ္တိပဲဖြစ်ပါလေတင်နကဗျူဟာကိုအနိုင်ယူပြီးငင်းချမ်းရေးကိုထိမ့်သိမ့်တဲ့စာအုပ်တုပ်နည်းနဲ့တင်ဖတ်ကျင်နေဆိုရင်ဖန်နိုင်ပါတယ်ဒီစာအုပ်ကိုပဲကျူးကျော်ရန်လိုတဲ့စာအုပ်တုပ်ဖြစ်နေတင်ဖတ်ကျင်ရင်လည်းဖတ်လို့ရပါတယ်ကျွန်တော်ဟာကျွန်တော်ရဲ့ဘဝတစ်လျှောက်လုံးကိုယ်ခံပညာရှင်အသေးစားစီးပွားရေးလုပ်ငန်းရှင်မားကတ်တင်းလုပ်ကိုင်သူနဲ့တမိုင်းကိုအထူးစိတ်ဝင်စားသူတယောက်ဖြစ်ခဲ့ပါတယ်။တရားသောစစ်တွေနဲ့အဲ့ဒီစစ်တွေကိုဆင်နွှဲခဲ့တဲ့စစ်သည်တွေကိုကျွန်တော်လေးစားပြီးထူးခြားမှုရှိတဲ့အချိန်မှတော့စစ်ဆိုတာအကောင်းဆုံးပဲလို့စွန့်စုလို့ပဲကျွန်တော်လည်းယုံကြည်ထားပါတယ်။နိုင်ငံတကာရဲ့စစ်တလင်းမှာအများပြည်သူနဲ့ဆိုင်တဲ့မူဝါဒကိုကျွန်တော်နီးကပ်လေ့လာကြည့်တဲ့အခါစစ်ရဲ့ချိန်ချောက်မှုနဲ့စစ်ရဲ့ဒိဋ္ဌဖြစ်ရက်ကိုသမိုင်းရဲ့ဂိမ်းတီတစ်ခုအဖြစ်ကျွန်တော်နားလည်သွားပါတယ်။အားနေသူတွေဟာအားကောင်းသူတွေရဲ့တိမ့်ပိုက်လွမ်းမိုးမှုကိုခံကြရပါတယ်။နေရာတိုင်းမှာရှိနေတဲ့လူတွေဟာရှင်ပြိုင်နေကြရပါတယ်။စီးပွားရေးလုပ်ငန်းဟာလည်းစစ်နဲ့နီလန်ပေါင်းများစွာတူနေပါတယ်။အင်အားကြီးမားတဲ့လုပ်ငန်းတွေကချမှတ်ထားတဲ့စီမင်းတွေနဲ့တိုက်ခတ်ဖို့ကြိုးစားတဲ့အသေးစားစီးပွားရေးလုပ်ငန်းကလေးတွေဟာအရှုံးနဲ့ရင်ဆိုင်ရဖို့ဒါမှမဟုတ်ကြောက်စရာကောင်းအောင်ဆုံးရှုံးနေတာပျက်စီးမှုနဲ့အ ਨੇ ဆုံးရင်ဆိုင်ရဖို့ပဲဦးတည်နေပါတယ်။ဒါပေမဲ့တင်နေကဗျူဟာကိုတည်တည်ချာချာလေ့လာပြီးကောင်းကောင်းသုံးချမယ်ဆိုရင်တော့အဲ့ဒီစာအုပ်ဟာရည်ရွယ်ချက်ကြီးမားတဲ့စမ်းသစ်တီထွင်တတ်တဲ့ပပနဲ့နဲ့ရှိတဲ့အသေးစားစီးပွားရေးလုပ်ငန်းကလေးတွေအတွက်အောင်နိုင်ရေးလက်ဆွဲစာအုပ်ဖြစ်လာနိုင်ပါတယ်။ကိုယ့်ထက်အရွယ်စားအများကြီးပိုကြီးတဲ့ရမုံငွေတွေအများကြီးပိုတောင့်တင်းတဲ့အင်အားများကြီးပိုကြီးမားတဲ့ရန်သူကိုမဟာဗျူဟာကဘယ်လိုနိုင်နိုင်နေဆိုတာကိုစွန်စူးကကောင်းကောင်းနားလည်ခဲ့တဲ့အတွက်သူ့ရဲ့ဩဝါဒဟာပို့ထက်ပိုပြီးကြီးမားတဲ့ပြိုင်ဘက်တွေနဲ့တိုက်ပွဲဝင်နေတဲ့ဒေသစီးပွားရေးလုပ်ငန်းတွေရဲ့ခေါင်းဆောင်တွေအတွက်ကောင်းကောင်းကြီးတင်တော်တာအထင်ရှားပါပဲ။အဲ့ဒီဩဝါဒဟာစိုးမိုးချုပ်ကန်ဖို့ကြိုးစားပြိုင်ဆိုင်နေတဲ့တခြားဒေသနဲ့လက်စားပြိုင်ဘက်တွေရဲ့ဈေးကွက်ထဲကအဒေသစီးပွားရေးလုပ်ငန်းတွေအတွက်လည်းတင်တော်ပါပဲ။တင်နေကဗျူဟာသို့မဟုတ်ထိတ်တန့်ရင်ဆိုင်မှုအတွက်ယုံကြည်သက်ဝင်မှုစာအုပ်ကိုရေးသားခဲ့ပြီးပညာရေးဆိုင်ရာရင်းမြစ်တစ်ခုဖြစ်တဲ့ဆွန်ချီကုမ္ပဏီကိုတည်ထောင်ခဲ့သူတော့မတ်ဟွန်ကဆွန်ဇူဟာသူ့စာအုပ်ကိုအင်အားနည်းတဲ့သူတွေအတွက်ရည်ရွယ်ပြီးရေးခဲ့တယ်လို့နားလည်ထားပါတယ်။အားနည်းတဲ့နေရာမှာရောက်နေသူတွေဟာအားသာတဲ့နေရာကိုဘယ်လိုဖမ်းဆွဲရမယ်ဆိုတာကိုသင်ပေးဖို့ပညာရှိကြီးဆွန်ဇူကကြိုးစားခဲ့တာဖြစ်ပါတယ်။သူ့စာအုပ်အတွက်မာသာရေးပေးခဲ့တဲ့Salesforce.com ကုမ္ပဏီရဲ့ CEO ဖြစ်သူ Mark Benioff ကသူ့ရဲ့မှာစာထဲမှာအခြေခံအားဖြင့်ဒီစာအုပ်ဟာစစ်တပ်ကြီးတွေကိုစစ်တပ်ငယ်ကလေးတွေကဘယ်လိုနိုင်ယူနိုင်နေဆိုတာကိုထင်ထင်ရှားရှားပြရှင်းပြထားပါတယ်လို့ရေးထားပါတယ်။ Benioff နဲ့ပတ်သက်ပြီးရေးသားထားတာကိုဒီစာအုပ်ထဲမှာနောက်ထပ်တွေ့ရအောင်မှာဖြစ်ပါတယ်။ဆွန်ဇူဟာကြီးကျယ်ခမ်းနားတဲ့မဟာဗျူဟာရဲ့ဘေးတုကာကြီးဖြစ်ပါတယ်။ဒါပေမဲ့ဆွန်ဇူနဲ့ပတ်သက်တဲ့လက်ရှိစီးပွားရေးလုပ်ငန်းစာအုပ်တွေကအင်အားကြီးမားတဲ့လုပ်ငန်းတွေကိုတိစောက်ဖို့အတွက်ဒီကြီးကျယ်တဲ့မဟာဗျူဟာကြီးကိုကြီးမားတဲ့လုပ်ငန်းလုပ်ကိုင်ကျူးတွေကဘလို့အသုံးချသွားခဲ့တယ်ဆိုတာကိုကျွန်တော်တို့ကိုပြောမပြပါဘူးကြီးမားတဲ့လုပ်ငန်းကြီးတွေကပိုပြီးကြီးမားတဲ့လုပ်ငန်းကြီးတွေဘယ်လိုဖြစ်လာတယ်ဒါမှမဟုတ်သူတို့ကိုရှုံးနိမ့်သွားစေတဲ့ဘယ်လိုမှားတွေကိုကျူးလွန်ခဲ့ကြတယ်ဆိုတာတွေကိုပဲအဲ့ဒီစာအုပ်တွေကပြောပါတယ်အဲဒါကြောင့်အခုဒီစာအုပ်ရဲ့ရည်မှန်းချက်ကဆွန်ဇူးစီကတင်ကန်းစာတစ်ခုကိုလက်တွေ့ကျင့်သုံးပြီးအဲ့ဒီလိုနေတဲ့ဟာကွက်ကိုဖြည့်ပေးဖို့ပဲဖြစ်ပါတယ်။အဲ့ဒီလိုဖြည့်ပေးဖို့အတွက်ဆွန်ဇူးရဲ့ခင်မီတာရကတွေကိုခြေခံပြီးသူတို့ရဲ့နယ်မြေတွေကိုချဲ့တွင်ခဲ့တဲ့သူတို့နဲ့တန်းတူလူတွေစီကဘယ်လိုသိမ်းရမယ်ဆိုတာကိုအသေးစားစီးပွားရေးလုပ်ငန်းလုပ်ကိုင်သူတွေကိုဒီစာအုပ်ကပြပေးထားပါတယ်။ခုဆိုရင်စီးပွားရေးလောကကြီးအတွက်သဘောတရားအယူဆအစ်တစ်ခုသင်ရဲ့ရှိမောက်ကိုရောက်ရှိနေပါပြီဖြစ်တဲ့စီးပွားရေးစစ်ပွဲအတွက်စွန်စူးကြီးမားတဲ့ကြော်ညာနဲ့ရောင်းအားမြင့်တေးဘတ်ဂျက်တွေဟာကုမ္ပဏီတွေရဲ့ဒင်ပေါ်ကြော်ကြားမှုကိုအဆုံးဖြတ်မပေးတော့ပါဘူး
ပါနေတဲ့အသေးစားစီးပွားရေးလုပ်ငန်းကလေးတွေဟာသူတို့ရဲ့ပြိုင်ဘက်တွေရဲ့ကြီးမားတဲ့ဘတ်ဂျက်တွေကိုရှင်ပြိုင်ဖို့အတွက်ဇယိတ်သက်သာပြီးထိရောက်တဲ့ပျောက်ကြား marketing နည်းပညာတွေကိုအသုံးပြုကြပါပြီ။ဘတ်ဂျက်နည်းတဲ့ Five Hour Energy ကုမ္ပဏီရဲ့စီးပွားရေးကြော်ညာတွေကိုကြော်ညာလုပ်ငန်းကြီးကပြစ်တင်ဝေဖန်ခဲ့ပါတယ်။ချိုဘာနီကုမ္ပဏီဟာစိုက်အကြီးဆုံးပုံစံကွက်တစ်ခုနဲ့တောက်ပတဲ့အမှတ်တံဆိပ်ပြားကိုအသုံးပြုခဲ့ပြီးအဲ့ဒီကွက်ဟာတခြားဒိန်နေဘူးတွေအားလုံးထက်ထင်ရှားပေါ်လင်းသွားခဲ့ပါတယ်။ Boston Beer ကုမ္ပဏီက New England ဒေသရဲ့ပြင်ပကိုလုပ်ငန်းစပြီးချဲ့တွင်တဲ့အခါကုမ္ပဏီကိုတီထောင်သူဟာသူတို့ရဲ့အဓိကပစ္စည်းဖြစ်တဲ့ Samuel Adams Beer ကိုအရက်ဆိုင်ရိစီကိုရောင်းဖို့ Washington DC ကိုလေယာဉ်နဲ့သွားခဲ့ပါတယ်။အဲဒီလိုသူငကြခဏလေယာဉ်နဲ့ခီးသွားလွန်တဲ့အတွက် Presidential လေကြောင်းကုမ္ပဏီဟာကုမ္ပဏီရဲ့လေယာဉ်တွေပေါ်မှာဆမ်မြူအဒမ်စ်ကိုစရောင်းခဲ့ပြီးလင်းရင်လက်မှတ်အိတ်တွေရဲ့ကြောဘက်မှာတောင်ဘီယာရဲ့နာမည်ကိုပုံနှိပ်ပြီးထည့်ပြီးခဲ့ပါတယ်။ချင်းရှားပေါ်လင်ဖို့အတွက်ဒီလိုစမ်းသစ်တီထွင်မှုနဲ့အရင်းမြစ်တွေဆွဲထုတ်မှုတွေလိုအပ်ပါတယ်။ဒီနေ့ဆိုရင်သင်ဟာဘယ်တော့ကနေမှမတူအောင်ပိုပြီးတက်သားတဲ့ကုန်ကြစည်နဲ့ကတ်စတမာစီကိုတိုက်ရိုက်သွားနိုင်တာတွေပိုပြီးတိုလာပါတယ်။ကတ်စတမာတွေဟာကုန်ပစ္စည်းတွေကိုနှိုင်းယှဉ်တဲ့အခါအွန်လိုင်းနဲ့လူမှုရေးမီဒီယာတွေရဲ့ဆွဲဆောင်မှုကိုကြည်ကြပါတယ်။လူမှုရေးကွန်ရက်မှာတင့်ကိုစိတ်ဝင်စားသူအရေးအတွက်နဲ့တင့်ရဲ့ Facebook စာမျက်နှာမှာလူတွေရဲ့တုံ့ပြန်ပုံတုံ့ပြန်နည်းအပါဝင်ကွန်ရက်ပေါ်မှာရှိတဲ့အကောင်းနဲ့အညံ့အဆင့်သတ်မှတ်ချက်တွေကိုသူတို့ကနှိုင်းယှဉ်ကြည်ကြပါတယ်။ Humble Seed ဟာအရေးအသွေးမြင့် Organic မျိုးစည်မျိုးစုံကိုဖြည့်ဆည်းပေးနေတဲ့တီထောင်ကားစကုမ္ပဏီတစ်ခုဖြစ်ပါတယ်။ဒီကုမ္ပဏီဟာလက်ရှိအားဖြင့် 3,000 ကျွဲလောက်ရှိတဲ့ Facebook ပရိသတ်ရေးအတွက်ကိုခြေခံပြီးလက်ကအယောင်အကောင့်အသစ်ဈေးကူကိုရယူခဲ့ပါတယ်။အခုဆိုရင်ဒီကုမ္ပဏီဟာသူ့ထက်ပိုပြီးကြီးမားတဲ့ brand ကြီးတွေနဲ့ရှင်ပြိုင်နေပါပြီ။အသေးစားစီးပွားရေးလုပ်ငန်းလေးတွေဟာသူတို့ထက်ပိုပြီးကြီးမားတဲ့ရန်သူတွေကိုထိတ်တန့်ရင်ဆိုင်တိုက်ခိုက်ပြီးသူတို့အတွက်ဈေးကွက်ဝေးစုကိုရမှာမဟုတ်ပါဘူး။ Dennis Publishing Company ရဲ့ CEO ဖြစ်တဲ့ Phyllis Dennis ရဲ့တာရကကိုစဉ်းစားကြည့်ပါ။သူ့ရဲ့ကုမ္ပဏီဟာစားသုံးသူနည်းပညာဆိုင်ရာထုတ်ဝေရေးလုပ်ငန်းမှာအင်အားကြီးမားတဲ့ Ziff Davis ကုမ္ပဏီကိုတိုက်ထိတ်ရင်ဆိုင်ပြီးတည်တည်မဲမဲတိုက်ခိုက်ခဲ့ပါတယ်။ Dennis အနိုင်ရခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအတွက်ကုန်ကျခဲ့တဲ့ဈေးကတော့ကြောက်ခမန်းလိလိပါပဲ။သူ့ရဲ့ကုမ္ပဏီတစ်ခုလုံးရဲ့နှစ်နှစ်စာအမြတ်နဲ့ညီမျှပါတယ်။ဒီလိုလုပ်ပုံလုပ်သည့်မျိုးကိုငွေကြီးနဲ့အရင်းမြစ်တွေကြီးကျယ်ဖြုံးတိတာလို့စွန်စွန်းကယူဆမှဖြစ်ပြီး Dennis လည်းကလည်းနောက်ပိုင်းမှာအဲ့ဒါကိုသဘောတူခဲ့ပါတယ်။အနိုင်ရတဲ့အသေးစားလုပ်ငန်းကလေးတွေဟာမဟာဗျူဟာမြောက်မဟာမိတ်တွေဖွဲ့ပြီးသူ့ထက်ပိုကြီးတဲ့လုပ်ငန်းတွေကိုပညာပြပြီးအခွင့်အလမ်းတွေကိုဖန်တီးပြီးသူများထက်တအောင်လုပ်ကင်ပြီးသူတို့လက်လန်းမိတို့ရဲ့အခွင့်အလမ်းတွေကိုအကျိုးရှိအောင်လုပ်ပြီးအနိုင်ရကြတာဖြစ်ပါတယ်။အသာစီးရမှုမှန်သမျှကိုဖန်ဆွဲဖို့ကြိုးစားနေတဲ့အသေးစားလုပ်ငန်းကလေးတွေအတွက်စွန့်စူးတက်ပိုပြီးတင့်တော်တဲ့အရာဘယ်တော့မှမရှိခဲ့ပါဘူး။အသေးစားစီးပွားရေးလုပ်ငန်း၏အဓိကအာသာချက်များစီးပွားရေးလုပ်ငန်းတစ်ခုကသူ့ရဲ့ရှင်ပြိုင်နိုင်စွမ်းရှိတဲ့အာသာချက်တွေကိုနားလည်ပြီးအဲ့ဒီအာသာချက်တွေကိုအကျိုးရှိအောင်သုံးချနိုင်တဲ့တိုင်းတာဟာအဲ့ဒီလုပ်ငန်းရဲ့အောင်မြင်မှုကိုအဆုံးဖြတ်ပေးပါလိမ့်မယ်။ရှင်ပြိုင်နေရတဲ့ဈေးကွက်တီထဲမှာလုပ်ကိုင်နေကြတဲ့အသေးစားစီးပွားရေးလုပ်ငန်းကလေးတွေဟာသူတို့ကိုသူတို့လုံးဝအားနည်းချက်ရှိနေတဲ့အခြေအနေမှာမကြာခဏတွေ့ရမှာဖြစ်ပေမဲ့စုပေါင်းလိုက်တဲ့အခါမှာတော့သူတို့အနေနဲ့အတိမတ်ပြုတ်ပြီးကင်ဆွဲထားရမယ့်ရေဘူးရအားသာချက်တွေသူတို့မှာရှိပါတယ်။သူတို့ထက်ပိုကြီးတဲ့ကုမ္ပဏီတွေနဲ့နှိုင်းဆိုင်ရင်တင်းငယ်တဲ့ကုမ္ပဏီတွေရဲ့ရေဘူးရအကြဆုံးအားသာချက်တွေကိုသူတို့လုပ်ကင်နေတဲ့လုပ်ငန်းမျိုးစားကိုထည့်မတော့ပဲအောက်မှာဖော်ပြတာပါပဲ။ဒီအားသာချက်တွေကိုနောက်လာမယ့်ခန်းတွေမှာစွန့်စုရဲ့နောက်ခံကားကြီးပေါ်မှာတိတ်ဆိတ်ဖော်ပြပြီးအသုံးချသွားမှာဖြစ်ပါတယ်။မဟာမိတ်ဖွဲ့ခြင်းတွက်လက်မြန်ဆန်မှုနဲ့လှုပ်ရှားမှုနှုန်းအများသောဆန္ဒတိဆောက်ရာတွင်တွဲကူမှုနုပြိုတက်လွင်သောကုမ္ပဏီများ၏စိတ်လှုပ်ရှားမှုစိတ်အားထက်သန်မှုနှင့်စိတ်ကူးစိတ်တမ်းများလုပ်ငန်းစဉ်များနှင့်လုံထုံးတုံနည်းများတွင်ပြောင်းလဲပြင်လဲရှိမှုအစင်နာများကိုဆန့်ကျင်သောလောကအမြင်နှင့်ဝင်လာသူအလုံးကိုလက်ခံရန်အသင့်ရှိမှုလွတ်လပ်မှုကစ္စတမ်များများနှင့်ပတ်သက်၍အကျွမ်းတဝင်သိရှိထားမှုစမ်းသစ်တည်ထွင်မှုနှင့်စိတ်ကူးများကိုပြောထောင်ပေးမှုအခွင့်ကောင်းကိုအကျိုးရှိအောင်အသုံးချမှုစွန့်စားလုပ်ကိုင်ရာတွင်လွတ်လပ်မှုမျှော်လင့်မထားသောအရာများ၏စွမ်းအားတူညီသောရည်မှန်းချက်နှင့်တာဝန်ကိုစွဲမြဲစွာခံယူမှု
အသေးစားစီးပွားရေးလုပ်ငန်း၏အဓိကအားနည်းချက်များမဟာဗျူဟာမားကတ်တင်းနှင့်ဆက်သွယ်ရေးမှကြောညာအေဂျင်စီတွေမှအကြံပေးအရာရှိတယောက်ဖြစ်ကျွန်တော်လုပ်ကိုင်ခဲ့တဲ့တက်တန်းတစ်လျှောက်မှကျွန်တော်ထောက်ခံအားပေးခဲ့တဲ့အသေးစားစီးပွားရေးလုပ်ငန်းခေါင်းဆောင်တွေဟာယာနဲ့ချီပြီးရှိခဲ့ပါတယ်။သူတို့ဟာစွန့်စုသတိပေးခဲ့တဲ့ကိုယ့်ကိုအကြီးအကျယ်ထိခိုက်နစ်နာစေမယ့်ပုံစံတွေအမှားတွေကိုမကြခဏကျူးလွန်ခဲ့ကြပါတယ်။အသေးစားစီးပွားရေးလုပ်ငန်းတွေရဲ့ဝီယောတီတွေနဲ့အကျွမ်းတဝင်ရှိတဲ့လူတိုင်းကတော့အောက်မှာဖော်ပြထားတဲ့အားနည်းချက်တွေတဲကတချို့ဟာအားသာချက်စီးရင်ထဲမှာလဲပါနေတယ်ဆိုတဲ့ချက်ကိုအံ့ဩကြတော့မှာမဟုတ်ပါဘူးမိမိထက်ပို၍ကြီးမားသောကုမ္ပဏီများကမလုံပေး၍ခေါ်ထုတ်သွားနိုင်သည့်ဝန်ထမ်းများနှင့်ထုတ်ကင်နေရသည့်ရှင်ပြိုင်နေရသောအလုပ်ကိုင်နေပဲရင်းတို့ထံမှအကောင်းဆုံးအရာကိုလုပ်ငန်းခေါင်းဆောင်ကိုပေးကောင်းပေးမိလုပ်ဖို့ကံပဲများရှိသည့်ရှင်ပြိုင်နေရသောလုပ်ဖို့ကံပဲနှင့်ပစ္စည်းပေးတွင်သူများ၏နေပဲအကျိုးမြတ်မရှိသောသို့မဟုတ်ရေရှည်စီမံကိန်းတစ်ခု၏အစိတ်ပိုင်းမဟုတ်သောကုန်ပစ္စည်းသို့မဟုတ်ဝန်ဆောင်မှုများကိုပင်ရောင်းကျင်သောဆန္ဒရှိခြင်းအလံဝေသောနေရာသို့အာယုံစူးစိုက်မှုမရှိသည့်အတွက်အမျက်စွန်များကိုမစုစည်းနိုင်ခြင်းထင်ရှားပေါ်လွင်ခြင်းကြီးကြီးမားမားဆ၍လှုပ်ခြင်းနှင့်ရခေနှင့်မတူတမှုထူးခြားလွန်ခြင်းကိုကြောက်ခြင်းပွဲစည်းအတွင်တူညီသောညီမှန်ချက်မရှိခြင်းပွဲစည်းပုံနှင့်ယာတုအစဉ်စဉ်မရှိခြင်းငွေသားလည်ပတ်မှုပို၍နေခြင်းလုပ်ငန်းစဉ်များနှင့်စနစ်များဖွံ့ဖြိုးမှုပို၍နေခြင်းခေါင်းဆောင်မှုနှင့်စီမံခန့်ခွဲမှုအတွေ့အကြုံပို၍နေခြင်းအရင်းမြစ်များအကန့်အသတ်ရှိခြင်းရှင်ပြိုင်မှုရှိသောနယ်ပယ်အပေါ်နားလည်မှုအကန့်အသတ်ရှိခြင်းတိုးတက်မှုနယ်ပါခြင်းမှားရင်းတော်လဲနှဆိုင်စွာမြင့်တွင်နေသောယူဆချက်များပေါ်တွင်အခြေခံ၍ဆုံးဖြတ်ချက်ချခြင်းပုံမူသိငယ်သောလုပ်ငန်းတစ်ခုနှင့်အတူလုပ်ငန်းလုပ်ကိုင်ခြင်းကြောင့်ဖြစ်ပေါ်လာမည်ကိုသိရှိနားလည်ထားသောအမှန်တကယ်ရှိသည့်အန္တရာယ်မဟာဗျူဟာပေါ်တွင်အလေးထားမှုညံပြင်းခြင်းအခွင့်အလမ်းများ၏နောက်သို့လိုက်၍အဆက်မပြတ်ပြောင်းလဲနေသောဦးစားပေးမှုများလုပ်ငန်းနယ်ပယ်အတွင်းရရှိသောသိငယ်သည့်နေရာနှင့်ပုံမူနယ်ပါသောဩဇာအာဏာအကြီးစားစီးပွားရေးလုပ်ငန်း၏အားနည်းချက်များအသေးစားစီးပွားရေးလုပ်ငန်းရဲ့အားနည်းချက်တွေကိုဆန့်ကျင်ဘက်ရှုထောင့်ကပြောင်းပြီးကြည့်လိုက်ရင်ပိုပြီးကြီးမားတဲ့လုပ်ငန်းတွေတော်တော်များများမှာပိုင်ဆိုင်နေတဲ့အားသာချက်တွေရဲ့ရုပ်ပုံကားချက်ကောင်းတစ်ခုကိုကျွန်တော်တို့ရပါတယ်။ဒါပေမဲ့စိတ်ဓာတ်ကျစရာနည်းနည်းပိုပြီးနည်းတဲ့အရာတစ်ခုခုကိုလုပ်ကြည့်ပြီးကြီးမားတဲ့လုပ်ငန်းတွေမှာလိုအပ်ချက်တွေများဆုံးရှိတဲ့နေရာကိုကြည့်ပါမယ်။အဲ့ဒီလိုအပ်ချက်တွေကိုဒီအသေးစားစီးပွားရေးလုပ်ငန်းအတွက်တင်ထင်ကပြီးဟာစာအုပ်တစ်အုပ်လုံးမှာထည့်သွင်းစူဇန်လေးလာထားမှာဖြစ်ပါတယ်။အဓိကကြသောကုန်ပစ္စည်းနှင့်ကစတမာများပေါ်အာရုံစူးစိုက်မှုကျင်းပြောင်းခြင်းအများပိုင်းနေနဲ့လုပ်နေတဲ့လုပ်ငန်းကြီးတွေဟာသုံးလပတ်တစ်ချိန်တိုင်းမှာဝင်ငွေနဲ့အမြတ်တိုးတက်မှုကိုပြရမယ်ကြီးမားတဲ့ဖြည့်ဆည်းမှုရဲ့အောက်ကိုရောက်နေပါတယ်။သုံးလပတ်တစ်ခုပြီးတစ်ခုဒီတိုးတက်မှုကိုတသမတ်ထဲရဖို့အထူးအောင်ဆုံးနည်းလမ်းကတော့သူတို့ရဲ့အားထားရဆုံးအဓိကဈေးကွက်တွေမှာရှိတဲ့သူတို့ရဲ့ကြီးမားဆုံးခွင့်လန်းတွေပေါ်မှာစိတ်အားအထက်တန်ဆုံးနဲ့အာရုံစိုက်ဖို့ပဲဖြစ်ပါတယ်။ဒီလိုလုပ်တဲ့အခါလုပ်ငန်းကြီးတွေကိုသူတို့ရဲ့ကြီးဆုံးကုန်ပစ္စည်းတွေ platform တွေလမ်းကြောင်းတွေနဲ့ customer တွေဘက်ကိုပဲဥလှည့်ပြီးခေါင်းဆောင်ရတဲ့သဘာဝရှိပါတယ်။ပိုပြီးသိငယ်တဲ့ရှင်ပြိုင်သူတွေအတွက်တော့ဒီအခြေအနေဟာလုပ်ငန်းကြီးတွေအတွက်ဆွဲဆောင်မှုပိုနေတဲ့ customer တွေစီကရမယ်။ပိုပြီးသိငယ်တဲ့ခွင့်လန်းတွေကိုပေးမယ်အလားအလာရှိပါတယ်စီလိုအောင်ပြုပြင်ရန်ခက်ခဲခြင်းအကြီးစားလုပ်ငန်းကြီးတွေအတွက်အားသာချက်ဟာကုန်ကြစရိတ်တက်တာပြီးအမျက်ပိုကောင်းကောင်းရအောင်လုပ်ပေးတဲ့တိုင်းတားနဲ့နေပယ်ရှိတဲ့စီးပွားရေးအဆောက်အအုံတွေမှာရှိပါတယ်ဒီစုလက်တွေကရဖို့ပေးဆက်လိုက်ရတဲ့အရာကတော့ဒီကုန်ပစ္စည်းတွေနဲ့ဝန်ဆောင်မှုတွေရဲ့နောက်ကွဲကရန်ရဟာရှုပ်ထွေးပွေလီတဲ့ဝင်ကဘာတစ်ခုမကြခဏဖြစ်သွားတာပါပဲဒီဝင်ကဘာထဲမှာထုတ်လုပ်မှု marketing အယောင်ဖြန့်ဖြူးမှုနဲ့ဘာနာရေးလိုကုမ္ပဏီရဲ့နယ်ပယ်မျိုးစုံပါဝင်နေပါတယ်ဒီရှုပ်ထွေးမှုနဲ့အပြန်အလှန်အမိတဟဲပြုနေမှုဟာအပြောင်းလဲလုပ်ဖို့အတွက်ခက်ခဲအောင်ကုန်ကြစည်ကြီးမားအောင်နဲ့အန္တရာယ်များအောင်ကုမ္ပဏီကြီးတွေကိုလုပ်နေပါတယ်စွန့်စားမှုကိုမနစ်မြှို့ခြင်းစွန့်စားမှုကိုခံနိုင်ရရှိဖို့ဆိုတာဟာပိုပြီးသိငယ်တဲ့အဖွဲ့အစည်းတွေမှာထက်ကြီးမားတဲ့အဖွဲ့အစည်းတွေမှာပွင့်ဟားကြီးပိုခက်ခဲပါတယ်တူတူပြောရရင်တော့သူတို့မှာဆုံးရှုံးစရာတွေအများကြီးပိုရှိပါတယ်။လုပ်ငန်းကြီးတွေဟာပိုပြီးကြီးမားတဲ့စွန့်စားမှုတွေပါနေတဲ့စိတ်ကူးအစ်စ်တွေထက်စွန့်စားမှုပုံနေတဲ့ယူဆချက်တွေကိုပိုပြီးလက်ခံကျင်ကြပါတယ်။အိမ်မပါတဲ့ဖုန်ဆုပ်ဆက်ရဲ့နောက်ကိုလိုက်ရင်မအောင်မြင်မှုပေါင်း
9000 ကျော်ကျုံတွေ့ပြီးမှအကြီးအကျယ်အောင်မြင်မှုရခဲ့တဲ့ဆာဂျိမ်းစ်ဒိုင်ဆန်ကကုမ္ပဏီကြီးတွေကစွန့်စားမှုတွေကိုမလုပ်ချင်ကြတဲ့အတွက်စွန့်ဦးတီထွင်သူတွေအတွက်အဲ့ဒီစွန့်စားမှုတွေကိုလုပ်ပြီးပြန်ပတ်တွေကိုဖျက်ချော်ဖို့အေယာမအခွင့်အရေးကြီးရှိနေပါတယ်လို့ပြောခဲ့ပါတယ်။သူတို့ထက်အများကြီးပိုကြီးတဲ့တစ်ဖက်လူတွေကိုဘေးကိုဖယ်ထုတ်ဖို့နီလန်းရှာနေတဲ့ပိုပြီးသင့်ခဲ့တဲ့အဖွဲ့အစည်းတွေစီမားရှုံးနိမ့်မှုကိုခံယူနိုင်တဲ့အလေ့ကျင့်ပိုပြီးရှိရမှာဖြစ်ပါတယ်။ဒါပေမဲ့ပိုပြီးကြီးတဲ့လုပ်ငန်းတချို့ဟာစမ်းသစ်တည်ဆွင့်မှုအပေါ်မှာသူတို့ရဲ့လေးထားမှုကိုထိမ့်သိမ်းထားပြီးစွန့်စားမှုကိုခံနိုင်ရှိဖို့ပြုပြင်မောင်းမှန်ထားပါတယ်။ Salesforce.com ဟာအစာပိုင်းမှာသူ့ရဲ့တော်တော်သင့်ခဲ့တဲ့အရွယ်စားကိုအကျိုးရှိအောင်တုံးချပြီးသူ့ရဲ့ဈေးကွက်ထဲကဘလူးကြီးတွေရဲ့ရေဒါတွေကလွတ်အောင်ပြန်တန်းရင်မြန်မြန်ဆန်းဆန်းနဲ့ပါပါနဲ့နဲ့စမ်းသစ်တည်ထောင်ခွင့်ရတဲ့အားသာချက်တစ်ခုကိုဖန်တီးခဲ့ပါတယ်။ Salesforce ဟာရှိနေပြီးသားဈေးကွက်ထဲမှာလုံးဝစမ်းသစ်တဲ့စုံတစ်ခုကိုလှုပ်ပြီးအောင်မြင်ခဲ့တယ်လို့အဲ့ဒီလိုလှုပ်ခဲ့တဲ့နေရာမှာလည်းတခြားလူတွေကဘုံတူကူးချဖို့တော်တော်ခက်ခဲတဲ့နည်းနဲ့လှုပ်ခဲ့ပါတယ်။ပြီးတော့စမ်းသစ်တည်ထောင်မှုမှာကျွမ်းကျင်သူ Clayton Christensen ပြောခဲ့တယ်လို့ Salesforce.com ဟာဒေါ်လာဘီလီယံနဲ့ချီပြီးလှုပ်တဲ့လုပ်ငန်းကြီးဖြစ်သွားတဲ့ခါမှာတော့သူ့ရဲ့စမ်းသစ်တည်ထင်တဲ့စိတ်ဓာတ်ကိုဆက်ပြီးပြုစုမျိုးထောင်ခဲ့ပါတယ်။အသေးစားစီးပွားရေးလုပ်ငန်းများသည်စွန့်စုကိုလိုအပ်သည်။များပြားလွန်းတဲ့အသေးစားစီးပွားရေးလုပ်ငန်းတွေဟာသူတို့မှာမဟာဗျူဟာစောင့်ပေးမှုမရှိတဲ့ပုံစံမျိုးနဲ့လက်ပတ်နေပုံရပါတယ်။အဲ့ဒီအဖွဲ့အစည်းတော်တော်များများကိုတင်နီးကရောက်သွားတဲ့အခါအဲ့ဒီလိုထင်ရမှုဟာမကြာခဏအမှန်တကယ်ဖြစ်နေတယ်ဆိုတာကိုသင်နားလည်မှာဖြစ်ပါတယ်။သူတို့ဟာရေဒီရေဒိုနီးဗျူဟာလှုပ်ရှားမှုတွေလှုပ်ဖို့အတွက်မဟာဗျူဟာကိုစတင်ပစ်ကြပါတယ်။ဒါပေမဲ့အောင်နိုင်ရေးမဟာဗျူဟာဆိုတာဟာတပတ်ပြီးတပတ်တလားပြီးတလားတူညီတဲ့ဤပညာနဲ့တူညီတဲ့မျောလင့်ချက်တွေကိုပဲထက်လက်လဲလဲအသုံးပြတဲ့အထက်ကပေါ်ထွက်မလာနိုင်ပါဘူး။ဤဗျူဟာတွေဟာတော်တော်ရေးကြည့်ပါတယ်။ဒါပေမဲ့အဲ့ဒီစင်တွေကိုခိုင်မာတဲ့မဟာဗျူဟာရဲ့ပံ့ပိုးမှုနဲ့ဆောင်ရွက်နေတာမဟုတ်ဘူးဆိုရင်အဲ့ဒီဆောင်ရွက်မှုတွေတော်တော်များများဟာတိုးတက်မှုများများဆက်စားရှိမှာမဟုတ်ပါဘူး။တည်ရဲ့လုပ်ငန်းမှာအဲ့ဒီလိုတစ်ခါတလေဖြစ်နေပါသလား။တခါတလေထပ်ပို့ပြီးဖြစ်နေပါသလားတင်းရဲ့ကုမ္ပဏီမှာပြိုင်ဆိုင်မှုရှိတဲ့တင်းစည်းကွက်ရဲ့လက်တွေ့ဘဝကိုတည်တည်ဆဲဆဲထဲပြီးစဉ်းစားရတဲ့တကယ်စစ်မှန်တဲ့မဟာဗျူဟာစီစဉ်တစ်ခုရှိရပါမယ်အဲ့ဒီစီစဉ်ကအသိရှိနေပြီးအဖွဲ့အစည်းအတွင်းကဌာနတစ်ခုစီမှာကုမ္ပဏီရဲ့ထိပ်ဆုံးကရည်မှန်းချက်ကိုပံ့ပိုးပေးမယ်ကောင်းကောင်းပူပေါင်းညှိနှိုင်းဆောင်ရွက်ထားတဲ့မဟာဗျူဟာစီစဉ်တစ်ခုနဲ့ဤဗျူဟာတွေရှိတင်ပါတယ်တင်းလို့သမျှအရာရာတိုင်းဟာအဲ့ဒီမဟာဗျူဟာကိုထိထိရဲ့ရောက်တုံးချပြီးအောင်မြင်အောင်လုပ်ပေးဖို့ပုံစံချထားနေပါတယ်။ဒါဟာအရေးကြီးတယ်ဆိုတာကိုကျွန်တော်တို့အားလုံးသိကြတယ်လို့ကျွန်တော်ထင်ပါတယ်။ဒါပေမဲ့အဲ့ဒါဟာမှန်တယ်ဆိုတာကိုသိထားတဲ့ပုံစံနဲ့ကျွန်တော်တို့ရဲ့အလုပ်တွေအားလုံးကိုစီမံကုတ်ကဲနေကြတာတော့မဟုတ်ပါဘူး။အဲ့ဒီလိုသာလုပ်ကြမယ်ဆိုရင်စီးပွားရေးလုပ်ငန်းဆိုင်ရာပညာပေးသင်တန်းတွေဟာတစ်နှစ်တစ်နှစ်ကိုဒေါ်လာဘီလီယံနဲ့ချီပြီးရတဲ့လုပ်ငန်းကြီးတွေဖြစ်လာမှာမဟုတ်တော့ပါဘူး။စစ်ကိုယနေ့တင်စားမှုတရုတ်နိုင်ငံမှာစစ်ပွဲတွေဆင်နွှဲခဲ့တဲ့လွန်ခဲ့တဲ့နှစ်ပေါင်း2500ကရိုးစင်းတဲ့စစ်မြေပြင်မှာလှုပ်လှုပ်ခဲ့တာနဲ့မတူအောင်ဒီနေ့စီးပွားရေးစစ်မြေပြင်မှာစွန့်စုအနေနဲ့လုံ့ဝဲအရာတချို့ရှိနေမှာသိတာထင်ရှားပါတယ်။သူဟာရန်သူကိုအနိုင်ယူတဲ့နေရာမှာအဆင်ပြေဆုံးမဟာဗျူဟာရဲ့အခမ်းအနားကိုဆက်ပြီးအလေထားပါလိမ့်မယ်။ဒါမှမဟုတ်ရှင်ပြိုင်မှုဆိုတဲ့စကားလုံးရဲ့အတိတ်ဘယ်ကိုအဆင်မြင့်ခြင်းမြင့်ပေးပါလိမ့်မယ်။တမိုးရှိတဲ့တရင်ကိုရအောင်ယူမှုမဟာမိတ်တွေကိုအကျိုးရှိရှိသုံးချမှုရှင်ပြိုင်မှုကိုပညာသားပါပါလုပ်မှုပိုကောင်းတဲ့အနေအထားကိုရယူမှုပိုကြီးတဲ့ရန်သူကိုကွဲအောင်ခွဲပြီးအသာစီရယူမှုတွေပေါ်မှာသူ့ရဲ့လေးထားမှုကိုဆက်ပြီးထိမ့်သိမ်းထားကောင်းထားပြီးကျွန်တော်တို့ကိုထက်မြက်တဲ့ခေါင်းဆောင်တစ်ယောက်မှာလိုအပ်တဲ့ဇယိုက်လက္ခဏာတွေနဲ့ပတ်သက်ပြီးတတိပေးကောင်းပေးပါလိမ့်မယ်။ဒါပေမဲ့ရှေးခေတ်ကစစ်မှတ်ရေးရာအကြောင်းတွေကိုဖတ်နေသူတယောက်အတွက်လုံးဝအသိစမ်းဖြစ်တဲ့လူပုဂ္ဂိုလ်တစုရဲ့အကြောင်းကိုလည်းသူကအများကြီးပြောကောင်းပြောပါလိမ့်မယ်။အဲ့ဒါကတော့ customer ရဲ့အကြောင်းပဲဖြစ်ပါတယ်။ဒီအခြေခံသဘောတရားတွေကိုကျွန်တော်တို့သုံးချတဲ့အခါအဲ့ဒီအုပ်စုဟာကျွန်တော်တို့အတွက်အများကြီးအရေးကြီးလာပါလိမ့်မယ်။ဒီအသေးစားစီးပွားရေးလုပ်ငန်းအတွက်တင်ကဗျူဟာစာအုပ်ကိုဖတ်ပုံဖတ်နည်းဒီစာအုပ်မှာ1စွန့်စုနှင့်အတူအသာစီးရမှုကိုဖန်ဆွဲထားပါ။2တည်နာလည်မှုမရှိမဖြစ်စွန့်စု3စစ်မြေပြင်အတွက်အခြေခံသဘောတရားများနဲ့4အဆင့်မြင့်သောစွန့်စုအင်းဤအသေးစားစီးပွားရေးလုပ်ငန်းအတွက်မဟာဗျူဟာဆိုပြီးအပိုင်၄ပိုင်းပါပါတယ်။ဒီခန်းတွေထဲမှာတင်နေကဗျူဟာစာအုပ်ထဲကအသေးစားစီးပွားရေးလုပ်ငန်းကောင်းဆောင်တွေနဲ့စုံဦးတည်ထွင်လုပ်ငန်းရှင်တွေအတွက်အထူးရည်ရွယ်တဲ့အဓိကအကြောင်းအရာကြီး12ခုကိုကျွန်တော်တို့စူးစမ်းလေ့လာထားပါတယ်။အဲဒီလိုစူးစမ်းလေ့လာရတဲ့ရည်ရွယ်ချက်ကတော့ပုံပြီးခိုင်မာတောင့်တင်းတဲ့
ပို့ပြီးထွန်းရှိမဲ့ပို့ပြီးအောင်မြင်တဲ့စီးပွားရေးလုပ်ငန်းတစ်ခုကိုတည်ဆောက်နိုင်အောင်တင်ကိုအကူအညီပေးဖို့ပဲဖြစ်ပါတယ်။တင်ငါဗျူဟာစာအုပ်ကိုအင်္ဂလိပ်ဘာသာပြန်ထားတဲ့ဈေးသက်သာတဲ့စာအုပ်ကောင်းတွေတော်တော်များများရှိပါတယ်။ကျွန်တော်ကတော့လူကြိုက်များတဲ့လီယိုနယ်ဂါရစ်ရဲ့ဘာသာပြန်ကိုပဲအကြီးအကျယ်အားကိုးပါတယ်။ဒီစာအုပ်ဟာဒီကန်ဝင်စာအုပ်ကြီးရဲ့ပြီးပြည့်စုံတဲ့ပထမဆုံးအင်္ဂလိပ်ဘာသာပြန်လက်ရာဖြစ်ပါတယ်။ကျွန်တော်ဟာအများကလက်ခံတဲ့တနည်းတစ်ပုံကွဲလွဲနေတဲ့တခြားဘာသာပြန်စာအုပ်တွေတော်တော်များများကိုလည်းတေချာလေ့လာပြီးနိုင်ရှင်ကြည့်ခဲ့ပါတယ်။အဲဒီစာအုပ်တွေထဲမှာ Huan Graphic Hong ရဲ့ပေကျင်းကစွန်စူးရဲ့တနိကဗျူဟာသူတေသနအဖွဲ့ကြီးရဲ့စာတမ်းဖတ်ပွဲတစ်ခုမှရခဲ့တဲ့ Michael Sun ရဲ့ဘာသာပြန်စာအုပ်တွေပါပါပါတယ်။တခြားနည်းနဲ့မှတ်ချက်ပေးမထားခဲ့ရင်ဒီနေရာမှာသုံးတဲ့ကောင်းထုတ်ချက်တွေဟာ Guide ရဲ့ဘာသာပြန်စာအုပ်တွေကဖြစ်ပါတယ်။အဲဒီပြန်စုချက်စာအုပ်ကိုအင်တာနက်ရဲ့ public domain မှာအခမဲ့ရနိုင်ပါတယ်။စုံစုနဲ့ပတ်သက်ပြီးရေးခဲ့ပြောခဲ့ကြတာတွေဟာနည်းနည်းတော့တော့မဟုတ်ပါဘူး။အဲ့ဒါတွေအများစုဟာအင်တာနက်ထဲမှာကျုံတလို့လက်စိတ်ကမ်းခဲ့ကြတဲ့ကိုးကားချက်တွေနဲ့ကောက်နှုတ်ချက်စာသားတွေထဲမှာရှိပါတယ်။ဒီပညာရေးသနာတွေဟာစုံစုနဲ့တင်တဲ့က viewer စီကလာခဲ့တာလို့ညွှန်ထားကြပါတယ်။ဒါပေမဲ့အဲ့ဒီယူဆချက်တွေတော်တော်များများဟာညံ့ပြင်းတဲ့ဘာသာပြန်ဆိုမှုတွေဖြစ်ကြပြီးကျန်တာတွေကလည်းတင်တဲ့က viewer ထဲမှာဘယ်လိုနည်းနဲ့မှမပါတဲ့ရေးသားတွေပဲဖြစ်ပါတယ်။ဒါကြောင့်တင်းလုပ်ငန်းမှာတင်းအသုံးပြုတဲ့စွန်စူးနဲ့ပတ်သက်ပြီးသတိထားပါ။နာမည်ကောင်းရထားတဲ့ဘာသာပြန်စာအုပ်တွေကိုပဲဖတ်တွေ့ထားမှတင်းဟာမှန်ကန်တဲ့လမ်းကြောင်းပေါ်မှာရှိနေမှာဖြစ်ပါတယ်။မှတ်ချက်ပေးချင်တာတစ်ခုကတော့ကျွန်တော်မျှဝေပေးမယ့်သဘောတရားယူဆတချို့ဟာခဏခဏပြန်ပါနေမယ်ဆိုတာပါပဲ။ဒီလိုပါနေတာဟာစီးပွားရေးလုပ်ငန်းဆိုင်ရာစာအုပ်တွေကိုဖတ်သူတယောက်အတွက်တစ်ခါတလေမှစိတ်နှောက်ယှက်ဖြစ်တတ်ပါတယ်။ကျွန်တော်ဟာစာဖတ်သူဆိုရင်စာရေးသူကိုသူပြောချင်တဲ့ချက်ကိုပြောပြီးရှေ့ကိုပဲဆက်ပြီးသွားစေချင်ပါတယ်။တူနေတဲ့ယူဆတွေနဲ့စာမျက်နှာတွေပြည့်အောင်ထပ်ပြီးဖြည့်နေတာကိုမလိုလားပါဘူး။စွန်စုဟာသူ့ရဲ့အလွန်တိုးတောင်းတဲ့စာအုပ်ထဲမှာကောက်ချက်တချို့ကိုထပ်တလဲလဲပြန်ပြီးချခဲ့ပါတယ်။အဲဒါကြောင့်တူနေတဲ့အကြောင်းအရာတစ်ခုကိုချင်းချင်းပြန်တွေ့ရင်ဖြစ်ဖြစ်တခြားအခန်းထဲမှာနောက်တစ်ချိန်ပြန်တွေ့ရင်ဖြစ်ဖြစ်အဲဒီဟာအတွက်အင်မတန်ကောင်းတဲ့အကြောင်းပြချက်တစ်ခုရှိလို့ဖြစ်ပါတယ်။စာမျက်နှာမများများအောင်လုပ်နေတာဟုတ်ပါဘူး။စွန်စူဤမပြောင်းလဲသောအကြောင်းတရား၅ခု။တင်နခဖြူဟာစာအုပ်ဟာစွန်စူရဲ့မပြောင်းလဲတဲ့အကြောင်းတရား၅ခုဆိုတဲ့ဖော်ပြချက်နဲ့အစာပြုပါတယ်။အဲဒီစာအုပ်ရဲ့အဓိကအကြောင်းအရာ၁၂ခုကိုကျွန်တော်အခြေခံခဲ့တာဟာအဲဒီမပြောင်းလဲတဲ့အကြောင်းတရားတွေနဲ့တခြားစုစည်းထားတဲ့အခြေခံသဘောတရားတွေအပေါ်မှာပဲဖြစ်ပါတယ်။စစ်မြေပြင်ကရရှိထားတဲ့ခြေတွေကိုအဆုံးဖြတ်ပေးဖို့ကြိုးစားတဲ့အခါအတွေးထဲမှာထည့်ပြီးစဉ်းစားဖို့အတွက်ဒီတင်ကဗျူဟာကိုလွှမ်းမိုးထားတဲ့မပြောင်းလဲတဲ့အကြောင်းတရား၅ခုရှိပါတယ်။အဲဒါတွေကတော့၁ကိုကျင့်တိတ်္ခာဥပဒေသ၂ကောင်းကင်ဘုံ၃ကဘာမြေကြီး၄တတ်မှု၅နီးလန့်နဲ့စီကန့်တို့ပဲဖြစ်ပါတယ်။ဒီအကြောင်းတရား၅ခုကိုလေ့လာစူးစမ်းကြည့်ပါမယ်။၁ဘယ်လိုအန္တရာယ်မျိုးကိုမှအမှုမထားဘဲသူတို့ရဲ့အသက်ကိုလည်းပဓာနာမထားဘဲသူတို့ရဲ့အုပ်ချုပ်သူနောက်ကလိုက်ကြဖို့အတွက်သူတို့ရဲ့အုပ်ချုပ်သူနဲ့အပြည့်အဝတသားတည်းဖြစ်နေအောင်ကိုကျင့်တိတ်္ခာဥပဒေသားကလူတွေကိုလှုပ်ပေးထားပါတယ်။ကိုကျင့်တိတ်္ခာဥပဒေသားကိုသောမတ်ဟွန်ကနီလန်းလို့ဘာသာပြန်ပါတယ်။ကိုကျင့်တိတ်္ခာဥပဒေသားဟာကောင်းဆောင်ရဲ့အကျင့်စရိုက်ဇာတိတာကိုစိုးမိုးထားတယ်လို့နီလန်းနဲ့စီကန်းကိုပုံသွင်းပေးပြီးအောင်မြင်မှုအပေါ်မှာတက်ရောက်မှုရှိပါတယ်။နောက်ပိုင်းမှာကိုကျင့်တိတ်္ခာဥပဒေနဲ့ပတ်သက်ပြီးစွန်စုကအခုလိုပြောပါတယ်။ပြောင်မြောက်တဲ့ခေါင်းဆောင်ဟာကိုကျင့်တိတ်္ခာဥပဒေသားကိုပြုစုပြောထောင်ပေးပြီးနီလန့်နဲ့စီကန့်ကိုတင်းတင်းကြပ်ကြပ်ဖတ်တွေ့ထားပါတယ်။အဲဒါကြောင့်အောင်မြင်မှုကိုချုပ်ကင်နိုင်တဲ့စွမ်းအားဟာသူ့စီမှာရှိနေပါတယ်။ဒီနေရာမှာကိုကျင့်တိတ်္ခာတစ်ခုရှိတယ်ဆိုတာကိုယုံမှားတန်တရာဖြစ်เสียမှရှိသလိုစာဖတ်သူတယောက်စီရဲ့ယုံကြည်တတ်ဝင်မှုစနစ်ကိုဖတ်တွေ့ထားပြီးအဲ့ဒီစနစ်နဲ့ညီအသုံးပြုသွားဖို့ရည်ရွယ်ထားတဲ့စိတ်ပိုင်းဆိုင်ရာအစိတ်ပိုင်းတစ်ခုရှိတယ်ဆိုတာကိုလည်းကျွန်တော်ယုံကြည်ပါတယ်။သူတို့ရဲ့ customer တွေနဲ့ဝန်ထမ်းတွေကိုထူးထူးခြားခြားအကျိုးဆောင်ပေးနိုင်ဖို့အတွက်အသေးစားလုပ်ငန်းကလေးတွေမှာလိုအပ်နေတဲ့တူညီတဲ့ရည်ရွယ်ချက်အတွက်လည်းကိုကျင့်တိတ်္ခာဥပဒေသားကိုကျွန်တော်တို့အသုံးပြုနိုင်ပါတယ်။နံပါတ်1ကောင်းကင်ဘုံဟာညနဲ့နေ့အေးအေးနဲ့အပူအချိန်နဲ့ရာသီတွေကိုညွန်ပြပါတယ်။ graphic ကတော့ဒီစာပိုက်ထဲမှာတရုတ်ဝေါ်ဟာရာထျန်ကောင်းကင်ဘုံကိုမိုးလေဝသအခြေအနေဆိုတဲ့အဓိပ္ပာယ်နဲ့သုံးထားပါတယ်။ဒီနေရာမှာအသင့်အတွက်အသုံးပြုထားတာကတော့ဈေးကွက်ရဲ့အကြောင်းတရားတွေနဲ့အဲ့ဒီအကြောင်းတရားတွေအပေါ်မှာ
ရမ်းမိုးနေတဲ့အခြေအနေတွေကိုထည့်စဉ်းစားပြီးအကွက်စင်လှုပ်ရှားမှုတွေကိုအချိန်ကိုက်လှုပ်ဆောင်မှုမှာတုံထားတာဖြစ်ပါတယ်။နံပါတ်၃ကဘာမြေကြီးဆိုတဲ့အထဲမှာနှိကက်ခြင်းနဲ့ဝေးကွာခြင်းအနေရည်နဲ့ဘေးကင်းလုံခြုံမှုကွင်းပြင်နဲ့ကျင်းမြောင်းတဲ့တောင်ကြားလမ်းအသက်ရှင်ဖို့နဲ့တည်ဖို့အခွင့်အလမ်းတွေပါပါတယ်။ဒီပေါ်ပြချက်ဟာထိထိရောက်ရောက်ကွက်စင်လှုပ်ရှားခြင်းနဲ့မြေမျက်နှာပြင်မျိုးမျိုးရဲ့အားနည်းချက်အားသာချက်တွေကိုတည်ထားခြင်းရဲ့ရေးပါမှုကိုပေါ်လွင်စေပါတယ်။နံပါတ်၄တက်မှုဟာဉာဏ်ပညာမှန်ကန်ယူသမှုစိတ်ကောင်းရှိမှုတူရတတ္တိနဲ့တိကျပြတ်သားမှုဆိုတဲ့ရည်ချင်းကောင်းတွေကိုကိုးစားပြုပါတယ်။စွန်စုရဲ့စစ်ဘိုလ်ချုပ်ပုံစံအပြည့်ကိုအခန်းခွနဲ့စစ်ဘိုလ်ချုပ်ကိုပုံဖော်ပါမှာထည့်ရေးထားပါတယ်။နံပါတ်၅နီးလန့်တဲ့စီကန်းကိုတင့်တော်မှန်ကန်တဲ့တက်ဖွဲ့တွေခွဲပြီးစစ်တက်ကိုစနစ်တကျကုတ်ကဲမှုအရာရှိတွေကြားမှာအဆင့်အလိုက်ခွဲခြားတာဝန်ပေးရမှုစစ်တက်ရှိရာကိုရိတ်ခါရင်ရောက်သွားနိုင်တဲ့လမ်းတွေကိုထိမ့်သိမ့်မှုနဲ့စစ်တက်ရဲ့သုံးစိတ်ကိုထိမ့်ချုပ်မှုတွေအဖြစ်နဲ့နားလည်မှတ်ယူရမှာဖြစ်ပါတယ်။စီကန်းဖွဲ့စည်းတိစောက်ပုံနဲ့အဖွဲ့စည်းဟာဇူးအတွက်အဓိကထိတ်တန့်ဖြစ်ပါတယ်။ဒီမပြောင်းလဲတဲ့အကြောင်းတရား၅ခုနဲ့ပတ်သက်ပြီးဒီ၅ခုကိုသိတဲ့သူဟာအောင်ပွဲရလိမ့်မယ်။ဒီ၅ခုကိုသိတဲ့သူဟာအရှုံးနဲ့ရင်ဆိုင်ရမှာမဟုတ်ဘူးလို့စွန်စုကပြောပါရယ်။တင့်ရဲ့ဈေးကွက်ကိုကြီးစိုးဖို့တင့်ကိုဒီတင်ကဗျူဟာကဘယ်လိုကူညီနိုင်မယ်ဆိုတာကိုသိရအောင်စွန်စုရဲ့တင်ကဗျူဟာကိုအခုပို့ပြီးနည်းနည်းရှင်းရှင်းတူဖို့ကြည်ပါမယ်။နားလည်မှုကိုရဖို့အတွက်တွေးခေါ်ပညာရှင်စစ်ဘိုလ်ချုပ်ကြီးရဲ့မရှိလို့မဖြစ်တဲ့ဩဝါဒကိုကြည်ပြီးကျွန်တော်တို့အစာပြုပါမယ်။တင့်ရဲ့အောင်မြင်မှုအတွက်တင့်ဖွဲ့စည်းကစပြီးအရေးကြီးတဲ့ပြဿနာတွေအားလုံးစီကိုကျွန်တော်တို့ဆက်သွားပါမယ်။နားဆင်ပြီးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ပိုင်းဒီမှာပြန်လည်ဆုံတွေ့ကြမယ်နော်။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။